จุนโอจาโรลีเอลูเอ็มวีโกลีหูบ่เปียวเมซูจุนตะชิงใจมาย้ายตาบ่เนาะเอลูမျိုးဟိုအသက်အစိုးရအသက်ဖြစ်နေအောင်เนาะကျွန်တော်အဲ့လိုတချင်းရင်တောင်းနေအဲ့လိုဒရိုက်တာဘယ်သူလဲဘယ်သူနဲ့တွဲတရုပ်ဆောင်မှာလဲအဓိကတော့တချင်းပေါ့เนาะတချင်းကြိုက်မှာကျွန်တော်ရိုက်ချင်တာဆိုတော့လေအခုဂျားရဲမှာဆိုအဲ့လိုပဲလာလာပြောကြဒါပေမဲ့တချင်းမကြိုက်တာရေနောက်အဲ့လိုမျိုးဟိုနေထွက်ရတာရေပေါ့เนาะအစုံပဲလာပြောကြရဲ MV ကိစ္စရေတော်တော်များရဲဒါပေမဲ့မရိုက်ဖြစ်တဲ့တချင်းတိတ်မကြိုက်ခါခါကြရင်တချင်းပဲပို့လာရဲအဲ့လိုဘာမှအဆင်မပြေရတယ်တချင်းတိတ်မကြိုက်တော့ကျွန်တော်မရိုက်ချင်ဖြစ်နေရကျွန်တော်တို့ရုပ်ရှင်ရိုက်လဲဒီလိုမျိုးဒီ character ကိုကိုယ်အနေနဲ့အရင်စိတ်ဝင်စားပြီးတော့ဇလန်းကြိုက်တယ် character ကြိုက်တယ်ကျွန်တော်ဟို mood ခေါ်လို့ရတဲ့ဟာမျိုးပေါ့နော်အချို့တချင်းကြတော့အဲ့လိုမျိုးရင်းနေဆိုမဲ့အားတော့နာတယ်ဒါပေမဲ့ဟိုပေါ့ဟိုကိုယ်အနေနဲ့ကိုမကြိုက်တဲ့တချင်းကိုပတ်စံရရုံနဲ့ကျွန်တော်လည်းပါမရိုက်ချင်ဘူးပေါ့နော်အဲ့လိုဆိုဟိုကြိုက်တော့ပို့ပြီးတော့တရားဆောင်ကောင်းနေပို့ပြီးတော့စိတ်ပါရဲ့ပေါ့နော်အဲ့လိုမျိုးပါအဓိကတော့ဟိုတချင်းမှမဟုတ်ဘူးကားရိုက်လဲအဲ့လိုပဲ character မကြိုက်ရင်တော့ငင်းဖြစ်တာပေါ့နော်တချင်းနဲ့ဒီလိုပဲဘယ်လုံးမဆိုတော့အဲ့လိုကျွန်တော်ကကိုယ်စိတ်ထဲမှာကြိုက်မှကျွန်တော်လောက်တာမျိုးဆိုတော့လေကျွန်တော်ပတ်စံရတိုင်းလိုက်လောက်တဲ့သူမဖြစ်ချင်တာအဲလက်တလို့တော့ဒီဆွဲတော်ရဲ့ပုံနဲ့ရိုက်ပြီးသွားပြီပေါ့နော်ရိုက်ပြီးတော့ကျွန်တော်ဆယ်ရက်လောက်ဖြားဝါသေးတယ်ဖြားဝါပြီးတော့မှအခုဒီပွဲတက်လေးပြန်ပြီးလက်ခံဖြစ်တယ်ပေါ့နော်ပြီးလို့ရှိရင် online commercial လေးနည်းနည်းလုပ်နေရပေါ့ကားရိုက်ကကြတော့ရှင်းလာပိုင်းကုန်လောက်မှပြန်ဝင်ဖို့ရှိပါတယ်ဟုတ်အာရှိရရှိရမှာဒါပေမဲ့ကျွန်တော်ကြတော့လေအဲ့လို MV ကိုလေဟိုပေါ့ပြောရမယ်ဆိုကျွန်တော်တချင်းကြိုက်မှရိုက်တာပေါ့နော်အဲ့လိုမျိုးဟိုအသက်အစိုးရအသက်ဖြစ်နေအောင်တော့ကျွန်တော်အဲ့လိုတချင်းရင်တောင်းနေအဲ့လိုဒရိုက်တာဘယ်သူလဲဘယ်သူနဲ့တွဲတရုပ်ဆောင်မှာလဲအဓိကတော့တချင်းပေါ့နော်တချင်းကြိုက်မှကျွန်တော်ရိုက်ချင်တာဆိုတော့လေအခုဂျားရဲမှာဆိုအဲ့လိုပဲလာလာပြောကြဒါပေမဲ့တချင်းမကြိုက်တာရေနောက်အဲ့လိုမျိုးဟိုနေထွက်ရတာရေပေါ့နော်အစုံပဲလာပြောကြရဲ MV ကိစ္စရေတော်တော်များရဲဒါပေမဲ့မရိုက်ဖြစ်တဲ့တချင်းတိတ်မကြိုက်ဟုတ်အနမကြီးရောအများကြီးတော့မပါပါဘူးဟိုတော့ဒီလိုမျိုးပဲလာပြကြတာပေါ့နော်ဒီဟာလေးရိုက်ချင်လို့ဆိုပြီးတော့တစ်ခါခါကြရင်တချင်းပဲပို့လာရဲလို့ဘာမှအဆင်မပြေရသေးတချင်းတိတ်မကြိုက်တော့ကျွန်တော်မရိုက်ချင်ဘူးဖြစ်နေရအဓိကတော့အကိုရဲ့အလုပ်တစ်ခုကြတာလေကျွန်တော်တို့ရုပ်ရှင်ရိုက်လဲဒီလိုမျိုးဒီ character ကိုကိုယ်အနေနဲ့အရင်စိတ်ဝင်စားပြီးတော့ဇလန်းကြိုက်တယ် character ကြိုက်တယ်ကျွန်တော်ဟို mood ခေါ်လို့ရတဲ့ဟာမျိုးပေါ့နော်အချို့တချင်းကြတော့အဲ့လိုမျိုးရင်းနေဆိုမဲ့အားတော့နာတယ်ဒါပေမဲ့ဟိုပေါ့ဟိုကိုယ်အနေနဲ့ကိုမကြိုက်တဲ့တချင်းကိုပတ်စံရရုံနဲ့ကျွန်တော်လည်းပါမရိုက်ချင်ဘူးပေါ့နော်အဲ့လိုဆိုဟိုကြိုက်တော့ပို့ပြီးတော့တရားဆောင်ကောင်းနေပို့ပြီးတော့စိတ်ပါရဲ့ပေါ့နော်အဲ့လိုမျိုးပါအဓိကတော့ဟိုတချင်းမှမဟုတ်ဘူးကားရိုက်လဲအဲ့လိုပဲ character မကြိုက်ရင်တော့ငင်းဖြစ်တာပေါ့နော်တချင်းနဲ့ဒီလိုပဲဘယ်လုံးမဆိုတော့အဲ့လိုကျွန်တော်ကကိုယ်စိတ်ထဲမှာကြိုက်မှကျွန်တော်လောက်တာမျိုးဆိုတော့လေအားကြောင့်ပါဟိုလိုတချင်းမှမဟုတ်ဘူးဟိုအစိုးရအစ်မလည်းမဟုတ်ဘူးအစိုးရအဟောင်းလည်းကျွန်တော်တချင်းမကြိုက်ရင်အကိုကဒီလိုဒီလိုရှိပါကျွန်တော်အဲ့လိုပြောမှာပဲပေါ့နော်ဆိုတော့ဟိုအစ်မမဟုတ်အဟောင်းမမဟုတ်ကျွန်တော်ကြိုက်တာကျွန်တော်လောက်ချင်တာအဲ့လိုကိုယ်ရိုက်လည်းအစ်မပဲရိုက်တာဟုတ်တယ်မှာအဲဆိုအဲ့ဒါလေဒီတိုင်းပဲပေါ့နော်ကျွန်တော်ကြိုက်တဲ့တချင်းဖြစ်ရင်တော့ပို့ပြီးတော့အစင်ပြားပေါ့နော်အစိုးရကြီးဖြစ်နေအောင်တော့တချင်းမကြိုက်ဘူးဆိုတော့လေကျွန်တော်မရိုက်ချင်းပေါ့နော်အဲ့လောက်တော့မများပါဘူးမင်းကျွန်တော်အခုမှတက်တက်ဆာလေးဆိုတော့အဲ့လောက်တော့လည်းမများပါဘူးဒါချိုးလာရီးလို့ရပါတယ်လက်တစ်ဖက်တောင်မပြစ်ပါဘူးအဲ့လိုမျိုးကျွန်တော်ပတ်စံရတိုင်းလိုက်လုပ်တဲ့သူမဖြစ်ချင်တာဆိုတော့ဒီလိုပါပဲကျွန်တော်ခံယူချက်နဲ့ကျွန်တော်ပေါ့နော်အချို့ကျလည်းလုံးနဲ့လုံးမပေါ့ကျွန်တော်ကျလည်းဟိုနည်းနည်းလေးကြည့်တဲ့သဘောပေါ့နော်ကိုယ့်ကိုယ်ကိုထိန်းသိမ်းလာတဲ့ image လေးအစင်ပြေအောင်ဒီထက်ဟိုပို့ပြီးတော့ image ကိုကောင်းအောင်ပဲကျွန်တော်ထိန်းတာဆိုတော့လေအဲ့လိုဆိုဒီလိုပါပဲလိုက်စီရဲ့လူရောကြောက်ကြဟုတ်ကဲ့နောက်ဆုံးတာကြည့်တာတော့တော့ကသူ့အနေနဲ့တောက်လျှောက်ဝီးလဲဆိုချောက်အော်ဟာဟုတ်တယ်ကိုကျွန်တော်နည်းနည်းလေးရောစိတ်မရှိရဲမပါဘူးဟုတ်အာဒီကကတော့အဲ့လိုပေါ့နော်အလုပ်ကိစ္စချိန်းထားရဲလောနေတဲ့အခါမျိုးဆိုတော့ပို့ပြီးတော့လောတာပေါ့နော်ကျွန်တော်ပြီးတော့နောက်ကျမှလည်းမကြိုက်တဲ့လူဆိုတော့အဲ့လိုပွဲဆိုလည်းချိန်းမှန်ကွတိရအောင်အဲ့လိုနည်းနည်းလေးနောက်ကျလို့ကျွန်တော်မရလောပြီအဲ့လိုမျိုးနောက်ကျလို့ရမှလည်းတည်ဒါပေမဲ့ကျွန်တော်လောတာစိတ်ကလောပြီးတော့အဲ့လိုပွဲရောဖြစ်ဖြစ်ရှူတင်းရောဖြစ်ဖြစ်အဲ့လိုရအောင်သွားတယ်ပေါ့နော်အဲ့လိုချိန်းမျိုးဆိုရင်တော့နောက်ကြပြီဆိုနောက်ကလူတခြားကိုင်းထားပဲကျွန်တော်ကနင်းတာအသိဘာတော့ကျွန်တော်အဓိကတော့အချိန်တိကျချင်တာပေါ့နော်ဆိုတော့ဟိုအချိန်တိကျတာတော့ဘယ်နေရာမဆိုတော့ကောင်းပါရဲ့အဲ့လိုရှူတင်နေမှာဆိုလဲဟိုချီချူးခံရတာများရယ်ပေါ့နော်ဒီဟိုစုထက်အချိန်မှန်မှန်လာရယ်ဟိုဘယ်တော့မှနောက်မကျဘူးဘယ်လုံးမဆိုကျွန်တော်ကအဲ့လိုအချိန်တိကျကျသွားရယ်လို့ဆိုတော့လေဆိုတော့ချီချူးခံရရရောရှိပါရယ်အဲ့လိုအချိန်တိကျလို့တော့ပြောခံရတော့မရှိပါ။အော်မိတ်ကပ်တွေရောတခါခါပြောခံရတယ်။အော်အစိုးရပဲသူတို့ရင်သွားပြီးတခါခောက်လို့လေ
所以呢，妈所以把都拿来，一路没有要表看一下就行。